ကြာရှုံးတဲ့အချိန်နေဆိုရင်တငယ်ချင်းနဲ့အတူတူကြာရှုံးခြင်းနာတူလာဆိုရင်တော့မှသူ့မှာမိသားစုကအမြဲတမ်းဟိုအနီးကပ်ပေါ့နော်အားပေးမဲ့လူရှိရပေါ့နော်တင်ငါကြာရှုံးလဲဟိုကိုဖနှစ်ထုပ်ကိုဆွဲပြီးတော့အိမ်ပြန်ပြီးတော့မှကိုတယောက်ထဲငိုရတာပါပဲဟိုတိမ်အဲ့လိုငိုရတဲ့အချိန်မျိုးတွေကြတော့တိတ်မိပါတွေကိုတိတ်မိသားစုတွေကိုကြတော့တိတ်မပြောချင်ဘူးရှင်ဟုတ်သူတို့ကပို့ပြီးစိတ်မကောင်းဖြစ်မှာဆိုတယ်တင်ရအမေကိုရမ်းချစ်တယ်အဲ့ဆိုတော့တိတ်အမေစိတ်မကောင်းဖြစ်မဲ့အရာမျိုးတွေကြတော့မပြောတော့တိတ်တယောက်တည်းပို့ပြီးတော့စူးစမ်းရတယ်ပေါ့နော်Miss Grand Yangon 2024မှာတင်ကတော့ပကံကူစားပြုအနေနဲ့ရခဲ့တယ်ပေါ့နော်ပြီးရင်တော့ final ကြီး final ပွဲကြီးမှာ Miss Grand မြန်မာဖြစ်ဖို့အတွက်ပြန်ပြီးတော့ကြိုးစားရမှာပါတင်ကဟုတ်ပါတယ်နေရပါကချင်ပြည်နေရပါအာဒီ Miss လောကဘယ်လိုပြောမလဲ Miss မလောက်တာဒီ Miss ပွဲမပြိုင်တာကြာပြီပေါ့နော်တင်2019လောက်ကတော့ Miss ပွဲအဲ့လိုစင်တာပွဲလေးတွေပြိုင်တယ်ပြီးတော့2018မှာကျတော့Miss Kachawa မြန်မာပြိုင်သေးတယ်ပေါ့နော်အမှတော့ first runner up ပဲရခဲ့တယ်ပြီးတော့နောက်ပိုင်းမပြိုင်ဖြစ်တော့ဘူးတိန်တယောက်ဆောင်ဘက်ကိုကူးတယ်ပေါ့နော်တယောက်ဆောင်လုတ်တယ်တိန်ဟိုထိုင်းမြန်မာလည်းဇက်ကတွေတက်ရိုက်ထားတယ်ထိုင်းနဲ့အိန္ဒိယဇလန်တွေတခုမှလည်းရိုက်ပူးတယ်ပေါ့နော်တယောက်ဆောင်ဘက်ပိုင်းမဲ့လှူရှာဖြစ်တယ် Miss ပိုင်းကိုတိန်မလှူဖြစ်တော့ပေါ့နော်တိန်ကလိုအပ်ချက်တွေများတယ်ရှင်ဒီ Miss ပိုင်းဘက်မှာလေကော့လည်းဟိုဘယ်လိုပြောမလဲပို့ပြီးတော့ကြိုးစားထားရတယ်သူများထက်ကိုအဆင်ပြေအောင်ကြိုးစားတယ်တိန်ကအရက်လည်းအရင်မရှိတော့တိတ်ဒီဘက်ကိုတိတ်နဲ့မအပ်ဆက်ဘူးလို့တိတ်ပြီးတော့တိတ်မလုံနိုင်တော့ဘူးလို့ထင်ပြီးတော့ဗောနော်တိတ်ဒီဘက်ကိုမလိုက်ဘူးဗောနော်ဒါပေမဲ့အခုကျတော့ Miss Grand ပြိုင်ပွဲကိုတိတ်တွေ့တော့အရန်ပြိုင်ကျင်တယ်ဟလိုတရုတ်ဆောင်ဘက်ကနေပြီးတော့ငါမလုံနိုင်ဘူးဆိုတာမရှိစေရဘူးဆိုတဲ့ဟာမျိုးနဲ့တိတ်ငါလုံချင်ရင်ရောငါဖြစ်နိုင်မှာမလားဆိုတဲ့ဟာမျိုးဗောနော်အဲ့လိုတိတ်အဲ့လိုတွေးကြည့်တာဗောနော်အဲ့ဆိုတော့တိတ်လုံချင်တယ်တခုခုတိုင်းကစူးစမ်းရင်တော့ရအောင်လုပ်ဖြစ်တာများတယ်ရှင်။ရုပ်ဆောင်ဆိုလည်းအခုလူမသိသေးဘူးပေါ့နော်။ဟိုတိတ်အများကြီးစူးစမ်းနေတော့မဲအခက်ခဲတွေအများကြီးပဲ။နေရနေဆိုတော့တိတ်ဒီမှာရက်တီဖို့အတွက်ကိုတော်တော်စူးစမ်းရတယ်။ဒါပေမဲ့လည်းလက်မလျှော့သေးပါဘူး။တိတ်အများကြီးဒီထက်ကိုစူးစမ်းသွားအောင်ပါပါ။ဟုတ်တိတ်တို့အဲ့ဒါအိန္ဒိယဘက်ကဟိုဇလန်းသွဲရှင်။Forgotten Army ဆိုတဲ့ဇလန်းသွဲမှာတိတ်တို့ casting ခေါ်တယ်ပေါ့နော်။မြန်မာနိုင်ငံမှာ casting နဲ့ရွေးဝါတယ်။ပြီးတော့ထိုင်းနိုင်ငံနဲ့အိန္ဒိယနိုင်ငံမှာသွားရိုက်ကူးခဲ့ရတယ်ပေါ့နော်။အဲ့ဒါကတော့တိတ်နိုင်ငံသားမှာရိုက်ဖူတာပေါ့နော်အဲဒီမှာကျတော့ရုပ်ရှင်ကားကြီးတွေမှာတော့အဲ့လိုအခန်းနဲ့ငယ်တော့တယောက်ဆောင်မှုတယ်ဇလန်းတွဲတွေမှာလည်းတယောက်ဆောင်မှုတယ်ပေါ့နော်အဲတိတ်အနေနဲ့အဲ့လိုနေရာတစ်ခုရလောက်တဲ့အထီမျိုးတော့တယောက်မဆောင်ဘူးသေးပေါ့နော် MTV တွေတော့ရိုက်ဖူတယ် commercial တွေတော့ရိုက်ဖြစ်တယ်ရှင်ဟုတ်တဲ့နော်ဟုတ်နိုင်ငံသားဇလန်တွေမှာဆိုတော့ចောင်းသားပေါ့နော်မြန်မာနိုင်ငံကចောင်းသားအနေနဲ့ပါဝင်ခဲ့ရတာပါဟုတ်ဟုတ်တိတ်ပြောသလိုပဲပေါ့နော်တိတ်သူများထက်ကိုနှစ်ဆသုံးဆပိုကျူးစားရပါတယ်အခုရတဲ့စုကိုလည်းတိတ်ကိုတိတ်ချိန်တ်ပါတယ်အဲတိတ်အများကြီးလိုအပ်ချက်တွေလည်းရှိပါသေးတယ်ဒါပေမဲ့တိတ်လိုအပ်ချက်ကိုတိတ်မြင်ပါတယ်သူများတွေဝေဖန်ထောက်ပြတာကိုလည်းလက်ခံတယ်အဲ့ဒါကိုလည်းတိတ်ကအမြဲတမ်းပြုပြင်နိုင်အောင်လို့ကျူးစားပါတယ်အခုလေတိတ် Miss Grand မြန်မာပြိုင်ပွဲအတွက်လည်းအများကြီးပြင်ဆင်ပြီးတော့ကြိုးစားပါအောင်မယ်ဟုတ်တိတ်ကနေရလာတဲ့လူဆိုတော့ကိုရဲသိရမလားဟိုတိတ်အများကြီးပေါ့နော်နေစိတ်ထိုင်စိတ်စားစိတ်အဲ့လိုပို့ပြီးတော့ရှိတယ်ပေါ့နော်သူများရဲ့ထက်ဆိုင်ဟိုသူများရဲ့အလုံးမလုံးရတဲ့အချိန်မှာဆိုရင်ဟိုတိတ်ကအလုံးမလုံးရပဲနဲ့ဆိုလဲကိုမိသားစုနဲ့မဟုတ်တော့ကို့အတွက်တီးတန့်ကြီးကုန်နေရမျိုးရှိရဲ့ရှင်အဲ့တော့တိတ်ပို့စူးစမ်းရတယ်ပေါ့နော်အခက်ခဲတွေအများကြီးရှိတာလဲအိမ်ကထောက်ပံ့တည်တလောက်တော့ supporting ပေးပါတယ်ရှင်ဟိုရှိတာပေါ့ကိုရဲ့ဟိုတိတ်အမြဲတမ်းပြိုင်ပွဲတွေပြိုင်တိုင်းဟိုအမြဲတမ်းအဲ့လိုဘဲကက်စတင်နေမဲ့တော်တော်အဲ့လိုမျိုးပေါ့နော်တခုခုကြရှုံးတာမျိုးတိတ်အနိုင်နိုင်ကြီးပဲတော့မဟုတ်ဘောကွယ်ဟိုအစကလေးကနေကြရှုံးတဲ့အချိန်တွေအများကြီးရှိတယ်ကြရှုံးတဲ့အချိန်တွေဆိုရင်တငယ်ချင်းနဲ့အတူတူကြရှုံးချင်းတာတူလာဆိုရင်တော့မှသူ့မှာမိသားစုကအမြဲတမ်းဟိုအနီးကပ်ပေါ့နော်အားပေးမဲ့လူရှိတယ်ပေါ့နော်တိတ်ကကြရှုံးလဲဟိုကိုဖနှစ်ထုပ်ကိုဆွဲပြီးတော့အိမ်ပြန်ပြီးတော့မှကိုတယောက်ထဲငိုရတာပါပဲဟိုတိတ်အဲ့လိုငိုရတဲ့အချိန်မျိုးတွေကြတော့တိတ်မိပါတွေကိုတိတ်မိသားစုတွေကိုကြတော့တိတ်မပြောချင်ဘူးရှင်ဟုတ်
သူတို့ကပို့ပြီးစိတ်မကောင်းဖြစ်မှာဆိုတယ်တင်ရအမေကိုရမ်းချစ်တယ်အဲဆိုတော့တိတ်အမေစိတ်မကောင်းဖြစ်မဲ့အရာမျိုးတွေကြတော့မပြောတော့တင်တယောက်တည်းပို့ပြီးတော့စူးစားရတယ်ပေါ့နော်ဟိုအခက်ခဲတွေတော့အများကြီးပဲကိုရေနေရနေဆိုတော့လေဒီမှာအမြင်နဲ့ကြာရှုံးရင်တော့ခဏအောင်တော့အများကြီးစူးစားရတာပေါ့တိမ်ဒီပွဲပြိုင်တာအမေသိပါတယ်ဟိုအမေကပြီးတော့ဒါမှမဟုတ်အခုစုရတော့အမေသိမှမသိဘူးအမေကနေရဆိုလေ तू ဖုန်းလဲအတင်းကင်ကင်နေရတယ်အဲ့လိုမျိုးဖုန်းဆိုတစ်ခါတလေကျရင်ရှောက်ထားပြီးတော့မှဟိုတခုခုအရေးကြီးရဆိုတော့အမေဖုန်းလေးကင်မှာအဲ့လိုမျိုးပြန်ပြောရတဲ့အထီအိုမှာပေါ့နော်အမေကဖုန်းလဲမကင်ဘူး तू ဒီဟာဆိုရှယ်နဲ့ပတ်သက်ပြီးတော့လဲ तू စိတ်မဝင်စားဘူးဒါပေမဲ့တိတ်ကြတော့အဲ့ဒါကြောင့်အများကြီးထိန်းရတယ်ရှင်ဟိုနယ်ကဆိုတော့ဒီမှာတခုခုတာအဆင်မပြေတာတွေအဲ့လိုမကောင်းတာတွေကို့ရုံရုံကြည်ကြည်နဲ့ကို့မိဘဒီမှာလွတ်ထားတာဖြစ်တဲ့အတွက်ပို့ပြီးတော့အနေထိုင်လဲဆင်ကျင်ရတယ်ပေါ့နော်ကို့မိဘစီပြန်ရောက်သွားရင်ကို့မိဘမကောင်းဖြစ်မလားဆိုတဲ့ဟာတွေအများကြီးတွေ့ရတယ်အခုအမေကတိတ်ဖုန်းဆက်မှာပဲသူတိမယ်ထင်ပါတယ်တိတ်ပထမကတော့တိတ်ကငငယ်လေးကနေဖြစ်ချင်တဲ့ဆန္ဒတခုရှိရဲ့တိတ်မိသားစုကိုတိတ်ကကောင်းထားနိုင်ရမယ်သိမိသားစုကိုလိုလေသိမရှိထားနိုင်နေပြီသမီကောင်းဖြစ်ရမယ်ဆိုတော့ရွယ်ချက်ပဲရှိရဲ့သိအဲ့ဒါရဲ့အတွေ့အကြုံ10တန်းဖြည့်ပြီးကလေးကနေရှိရဲ့ရှင်အဲ့ဆိုတော့သိမန်ပထမတော့သိကမန္တလေးမှာကျောင်းပြီးတာပါအဲ့ဆိုတော့မန္တလေးမှာအလုပ်ဝင်လုပ်တယ်သိအုံနောက်ထဲမှာငါပတ်စံရှာရမယ်ငါမိဘကိုထောက်ပံ့ပေးရမယ်ငါမိဘကိုလိုလေသိမရှိထားနိုင်ရမယ်ဆိုတော့စိတ်တစ်ခုနဲ့ပဲဒီအချိန်ထိအများကြီးစူးစမ်းနေခဲ့တာပါအဲ့ဒါဆိုတော့တိတ်ဒီရန်ကုန်ကိုကျတော့ပထမတော့အနုပညာလုပ်ဖို့ရောက်လာတာမဟုတ်ရှင်LCCI တက်မယ်ပေါ့နော်ပြီးရင်နိုင်ငံခြားထွက်မယ်အဲ့လိုမျိုးဆိုပြီးတော့ရောက်လာတယ်ဒီမှာရောက်တော့တိတ်အနုပညာပိုးကျတော့ပါနေတော့ပြီးတော့ကြိုးစားရင်လည်းဖြစ်နိုင်ပါလားဆိုရဟာငါကြိုးစားကြည့်မယ်ငါဖြစ်နိုင်မလားငါလုပ်ကြည့်မယ်အခုချိန်ထိလည်းစိတ်ဓာတ်ကျတာတွေအချိန်တွေအများကြီးပေါ့နော်တိတ်လှုပ်လာ3လင်းနေအတွင်းမှာတိတ်တီတင်တလာမတီသေးတဲ့အရာတွေရှိရပေါ့နော်အဲ့ဒါဆိုတော့တိတ်အများကြီးထပ်ကြိုးစားရပါအောင်ထပ်ကြိုးစားရအောင်ပါပေါ့ဟုတ်တိတ်အများကြီးထိန်းသိမ်းရတယ်ရှင်အစတုန်းကနေဒီလောကကတော့အခုတည့်ရတိုင်းမှာပဲဟိုအဆက်အသွယ်ရှိရှိနောက်ထပ်ရှိရှိအဲ့လိုမျိုးလူတွေအတွက် background ရှိမှပဲပို့ပြီးတော့အဆင်ပြေတဲ့လောကမျိုးဖြစ်တယ်ပေါ့နော်ဟိုဒါရွရွတသားကြိုးစားတဲ့လူတွေကိုစင်ပေါ်တင်ပေးတဲ့လူတွေလည်းရှိပါတယ်အဲ့တော့တိတ်ကတနေ့ကျရင်တော့ငါလုံနေရဲ့အရာလေးရထင်ရမယ်ဆိုတော့စိတ်နဲ့ကြိုးစားတယ်ဖြစ်နိုင်မှာမလားဆိုပြီးတော့လည်းမဖြစ်နိုင်ဘူးဆိုတာမရှိဘူးဆိုတော့စိတ်နဲ့တော့အခုချိန်ဒီကြိုးစားနေတုန်းပဲပေါ့နော်အဲ့လိုမျိုးပဲဟုတ်တိတ်ကိုမတိသေးတဲ့လူတွေများပါတယ်ဒါပေမဲ့တိတ်တချို့ဇာတ်ကားလေးတွေမှာလည်းပါဘူးတယ်ချို့ MTV လေးတွေလည်းရိုက်ဘူးတယ်ရှင့်အဲ့ဆိုတော့အခုရှေ့လျှောက်လဲနုပညာလုပ်ငန်းကိုဆက်လုပ်သွားအောင်ပါ။အားကြောင့်မို့တိတ်ကိုမသိသေးတာပဲဖြစ်ဖြစ်အခုမှသိတာပဲဖြစ်ဖြစ်အရင်သိခဲ့တာပဲဖြစ်ဖြစ်ဆိုတော့တိတ်ကိုအများကြီးအားပေးကြပါလို့တိတ်အများကြီးအလုပ်တွေအများကြီးလုပ်ချင်ပါတယ်လို့